MRD Voice Series B ကကျွန်တော်ဇာတ်ကားတော့နားနေရပါတော့ဂျာမှာတော့ MTV လေးထွက်သွားရောရှိပါတယ်အဲဟိုအဲ MTV ထဲမှာတော်တော်ပေါက်သွားဆိုလို့ရှာရှာဆိုရယ်ကိုအောင်လေးနဲ့လေယောက်ျားချင်းကြိုက်တဲ့ဟာအဲပေါက်သွားအာကျွန်တော်ကိုလေးကိုဖက်ပလိုက်တာကိုလေးဖက်ပလိုက်ကိုလေးကလာဖက်ပဲအိမ်မူတိတ်မူတက်ပလိုက်တာပေါ့ဟာမလို့ဘူးလေစတူဒီယိုမှာဆောက်ရောက်ကလေးကစကားတွေပါပြောတယ်ကမာကြီးရဲ့ညီမလေးပါညာအဲ့ဒါကြီးအဲ့ဒီဟာအဲ့လိုထွက်လာတော့ပါနော်ကျွန်တော်ကြည့်ရ view က1 million ကျော်ပါကျွန်တော်လန့်သွားပါတခါမှကျွန်တော်အဲ့လို view မများဘူးလေကျွန်တော်အောက်ကနေပြီးတော့ဟိုပရိသတ် comment တွေကလည်း mention ခေါ်ကြတယောက်တယောက်အရှာမယ်နော်ပလင်းခွဲရှာတော့ဒါမျိုးဒါမျိုးဒီလိုခါမျိုးတွေ့မယ်နော်ဩပေါက်ပေါက်ပေါက်ရောလေကို့အကြည့်မြားရောလေဝမ်းတာပါတော့နော်အေးနောက်ဆုံးခန်းအသက်တွေပါလေနောက်ဆုံးခန်းမှာကျွန်တော်ကိုအောင်လေးကိုဖက်ပြီးတော့ဒါငါလင်တယ်ဆိုပြောပြီးတော့ပါလေအဲ့ဒါကြောင့်ကိုအောင်လေးကိုကျွန်တော်အဲ့လိုဖက်တော့လေဘလူးကြီးလည်းမသိဘူးတိတိပါဂကြီးဂကြီးဂကြီးဖြစ်တော့ဘလူးရောက်ကြချင်းအမရဖက်ပြီးတော့ဒါကလင်တယ်ဆိုဂကြီးဂကြီးဖြစ်တော့ The sink come to bother လက်ခွေရတဲ့အချောင်ပြောချက်ကိုသူဝင်ကြောင်းရဲ Do you my mama hurt me do you my mama hurt me baby le baby le to my you don't mother oh da blue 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 ဒီနိုင်ငံမှာရှာရလေဘယ်သူမှတိတ်မရိုက်ကြဘူးရိုက်ကြတော့ဘယ်ဟိုတကလည်း wild life series တွေထွက်လာသေးတယ်အဲ့တော့ပေါက်ပါလေအဲ့ဆိုတာကျတော့ဒီနိုင်ငံမှာတိတ်မရိုက်ကြဘူးဒီဥစ္စာကလည်းဒီဘက်ကမတိတ်မရောက်လာသေးဘူးထိုင်းမှာပဲပေါ့အဲ့တော့ဒီမှာပြိတ်တဲ့ main လေးပြိတ်တဲ့များပါတယ်အဲ့ဒါမျိုးအရင်ကြည့်ရင်ကျွန်တော်ကဘာ character လာ down လဲချမှာရအေးစေးပဲညမဆိုင်ရကျွန်တော်ဖက်ပါလာကြည့်ကြည့်ဖြစ်တာညီမနိုင်ငံဘာလဲဆိုရလာလာပဲဆွဲပဲဘယ်လိုဆောက်တော့အခုဆွဲအာကျွန်တော်ဒီအလုပ်စတော့ခရေကတေးဥဆောင်ဆိုရယ်ဂုံဘုတ်ကြီးကိုခံယူထားပြီးတဲ့ဆိုလာဘာလာဘာလို့နော်ဘာလို့လို့လို့ကဇောင်းသားပဲလောကလောကနတ်ကတော်ပဲလောကလောကအခုရတယ်ဘာလို့လုံးဝဆိုပါကြီးဘာလို့အဲ့စိတ်ကထဲ့တာပါ